မင်္ဂလာပါရှင်ကျမတို့ခိုင်ပဲနူပါ TV ရုံမြင်သံကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရန်ကုန်စမ်းကြောင်းမြို့နယ်နဲ့မြို့တော်မြို့နယ်တို့ကရဲစခန်းတွေမှာသတင်းစာဆရာဖြစ်တဲ့ဦးကျော်မင်းဆွေနဲ့တရုတ်ဆောင်မေပကြီးအဆိုတော်ရွှေသိန်းတန်တို့ကိုဧပြီလ20ရက်နေ့ညနေပိုင်းကပုံမှန်905ကကြီးနဲ့စစ်ကောင်စီဘက်ကအမှုဖွင့်ထားရလို့မိသားစုနဲ့နှိဆက်သူတွေစီကနေသိရပါတယ်ဧပြီလ17ရက်နေ့ညနေ6နာရီကျော်ကမြရကုံမြို့နယ်38ရပ်ကွက်မှာနေထိုင်တဲ့မေပကြီးနဲ့ရွှေသိန်းတန်ကိုမြရကုံရဲနဲ့စစ်ကောင်စီကဖမ်းဆီးပြီးတော့အောင်တပြည်စစ်ကြောရေးကိုပို့ဆောင်ဆစ်ဆီးခဲ့တယ်လို့သိရပါဗျ။ဧပြီလ17ရက်နေ့ညနေပိုင်းမှာပဲစမ်းကြောင်းမြို့နယ်မြနေကုံမှာနေထိုင်တဲ့ The Voice Weekly အပတ်စင်ထုတ်ချန်ရဲ့အရေးတာချုပ်ဖြစ်သူတာဝန်ယူခဲ့တဲ့ဦးကျော်မင်းဆွေကိုစမ်းကြောင်းရဲစခန်းကဖမ်းဆီးခဲ့ပြီးဧပြီလ12ရက်နေ့မှာအောင်တပြည်စစ်ကြောရေးကိုပို့ဆောင်ခံခဲ့ရတာပါ။စစ်တပ်ဝါရဖြန့် Telegram ကနေပြီးတော့အဓိကဖမ်းဖို့လှုံ့ဆော်တာဖြစ်ပြီးတော့ NUG ထောက်ခံတဲ့သူဆိုရင်နေရက်လိပ်စာ၊ပုံ၊အလုပ်ကိုင်းဖုန်းနံပါတ်ကအစအတိအကျတင်ကြောင်းသတင်းပေးနိုင်ရင်ဖုန်းပေတွေပေးတာရှိပြီးသူတို့ကစစ်တပ်ထောက်ခံတဲ့အရက်သားတွေပါတယ်လို့နှီးပညာကျွမ်းကျင်တဲ့သူတွေလည်းပါရှိကြောင်းရန်ကုန်မြို့ကန်တူကပြောပါတယ်နုပညာရှင်နှစ်ဦးနဲ့အိဒါချုပ်တို့ကိုဖမ်းဆီးမခံရခင်ဧပြီလ17ရက်နေ့မနက်ပိုင်းကစစ်ကောင်စီဝါရဖြန့် Telegram Channel တွေကနေဖမ်းဆီးပေးဖို့တိုက်တွန်းခဲ့တဲ့ပုံနဲ့စာရီတင်ထားတာကိုတွေ့ရပါတယ်။ကမ်ဘလူမြို့နယ်ပစီကြီးကျေးရွာကိုစစ်ကောင်စီလျင်ဘုံကျဲမှုကြောင့်ကလင်းငယ်အပါအဝင်လူ160ကျော်သေဆုံးမှုနဲ့ပတ်သက်ပြီးလူမှုကွန်ရက်ပေါ်မှာမျှဝေတာနဲ့ post တင်တာတွေကြောင့်စစ်ကောင်စီကဖမ်းဆီးခဲ့တာလို့သိရပါတယ်။ The Voice Channel အိဒါချုပ်ဦးကျော်မင်းဆွေကိုတော့စမ်းကြောင်းမြို့နယ်ရဲစခန်းမှာပုံမှန်905ကကြီးနဲ့အမှုဖွင့်ခံထားရပြီးတရုတ်ဆောင်မေပကြီးနဲ့အဆိုတော်ရွှေသိန်းတန်တို့ကိုတော့ပုံမှန်905တို့နဲ့မြောက်ရကုံရဲစခန်းမှာစစ်ကောင်စီဘက်ကအမှုဖွင့်ထားတယ်လို့သိရပါတယ်ရှင်။ဒီကနေ့မနေ့9နာရီခွဲလောက်ကစကိုင်းတိုင်းရှေဘုံမြို့နယ်ကြားရွာတောင်ကျွာအနီးစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တို့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ရက်ပိုင်းကရေဦးမြို့ကနေခင်ဦးမြို့နယ်ဘက်ကိုစစ်ကြောင်းထိုးပြီးမနေ့ကဧပြီလ20ရက်နေ့ညနေမှာရွှေဘိုမြို့စစ်ကောင်စီတပ်ရဲ့လေးချေရေးတင်းနှံချောင်းကိုရောက်ရှိလာတာလို့ဆိုပါရယ်။ကြားရွာတောင်ရွာဘက်မရောက်ခင်မှာမိုင်းတလုံးပေါက်တန်ကြားရပြီးလက်နက်ငယ်တွေနဲ့အပြည့်အလန်ပစ်ခတ်တဲ့အတန်းကြီးကြားခဲ့ရပြီးတော့သူတို့နှစ်ဖက်တိုက်ပွဲဖြစ်နေတာကျွန်တော်တို့ကြားရွာတောင်ရွာနဲ့ကြားရွာမြောက်စတဲ့အနီးအနားကဒေသခံတွေကတော့စစ်ပီးရှောင်နေကြရတယ်လို့ဒေသခံတဦးကပြောပါရယ်။ဒီတိုက်ပွဲကိုရွှေဘိုမြို့နယ်ပါကာဖာတရင်နေမဟာမိတ်အဖွဲ့တွေနဲ့စစ်ကောင်စီတော်လှန်ရေးအင်အားစုတွေစုပေါင်းတိုက်ခိုက်ခဲ့တာလို့ကာကွယ်ရေးကောင်ဆောင်တွေကပြောပါရယ်တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ဘက်ကမိုင်းတလုံးမိပြီးတော့အထိခိုက်တော့အသေးချာမသိရသေးကြောင်းမိမိတို့ဘက်ကတော့လက်ရှိချိန်ထိအကြဆုံးထိခိုက်မရှိသေးပဲစစ်ရေးအခြေအနေကတော့သူဆောင်ကြည့်ကိုဆောင်ကြည့်အနေထားဖြစ်ကြောင်းရွှေဘိုပြည်သူ့ကာကွယ်ရေးအဖွဲ့ကောင်ဆောင်ကိုရဲခေါင်ကပြောပါရယ်အခုတိုက်ပွဲဖြစ်နေတဲ့ကြားရွာတောင်ကျေးရွာနဲ့ကြားရွာမြောက်ရွာကိုတော့စစ်ကောင်စီကဖေဖော်ဝါရီလ12ရက်နေ့မှာအခုလိုစစ်ကြောင်းထိုးရင်ကျေးရွာကိုမီးရှို့ခဲ့တဲ့အတွက်ကြောင့်အင်ဂျီ900နီးပါးမီးလောင်ဆုံးရှုံးခဲ့ရတယ်လို့ဒေသခံတွေကပြောပါရဲ့ရှင်မြန်မာအာဏာသိမ်းစစ်ကောင်စီအတွက်အခွန်ဒေါ်လာ36သန်းထောက်ပံ့နေတဲ့ဟန်နီကန်ကုမ္ပဏီရဲ့ဧပြီလ20ရက်နေ့ကပြုလုပ်တဲ့နယ်သာလန်နိုင်ငံအစုရှယ်ယာများတွေ့ဆုံပွဲမှာမြန်မာလူမျိုးတို့ကသွားရောက်ပြီးတော့လက်ကမ်းစာရွက်ဖြန့်ဝေပြီးဆန္ဒပြခဲ့ပါတယ်။မောင်တူးတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါ။ပြည်သူလူထုအပေါ်အကြမ်းဖက်တပ်ဖြတ်နေတဲ့မြန်မာစစ်ကောင်စီအတွက်အခွန်ငွေဒေါ်လာ36သန်းထောက်ပံ့နေတဲ့ Honeykin Beer Company ကိုနယ်သာလန်နိုင်ငံအမ်စတာဒမ်မြို့မှာဧပြီလ20ရက်ကကျင်းပတဲ့သူတို့ရဲ့အစုရှယ်ယာများတွေ့ဆုံပွဲပြုလုပ်တဲ့အဆောက်အအုံရှိမှာမြမပြည်ပွားတယောက်ဖြစ်တဲ့ဦးထေးတင်ကတွားရောက်ပြီးလက်ကမ်းဆောင်ရွက်တွေဖြန့်ဝေဆန္ဒထုတ်ဖော်ခဲ့တာပါ Okay ကျွန်တော်တို့ရရှိတဲ့သတင်းအရ Honeykin ကုမ္ပဏီကမြမပြည်မှာရင်းနှီးမြှုပ်နှံမှုလုပ်တဲ့အတွက်ကြောင့်မလို့တန်ပေါင်း36တန်းကျော်ရရှိပြီးတော့စစ်ဆိုးရောက်ပေးရလိုက်တယ်လို့သိရပါတယ်အဲ့ဒီငွေရင်းနဲ့စစ်ဆိုးရာစစ်တပ်ဟာလက်နက်တွေဝယ်ပြီးတော့မြမပြည်သားတွေကိုဒုက္ခပေးနေတယ်တပ်ဖြတ်နေတယ်ဆိုတော့ Honeykin Beer Company ရဲ့ခုံငွေတွေနဲ့စစ်အာဏာရှင်တွေဟာမြမပြည်သူလူထုတွေကိုဖိနှိပ်တပ်ဖြတ်နေတာကိုသိစေဖို့အပြင်မြမဒီမိုကရေစီအောင်နိုင်ရေးမှာ Honeykin ဘက်ကကူညီပေးနိုင်ဖို့နီးလန်းတွေကိုလည်းဦးထေးတင်နဲ့ဆန္ဒပြသူတွေကတောင်းဆိုခဲ့သေးတာပါစစ်ဆိုးရာစစ်တပ်ဟာလက်နက်တွေဝယ်ပြီးတော့မြမပြည်သားတွေကိုဒုက္ခပေးနေတယ်တပ်ဖြတ်နေတယ်ဆိုတော့ဒီ Honeykin ကနှစ်ပတ်လဲအစည်းအဝေးမှာလာပြီးတော့သူတို့ရဲ့ရှယ်ယာရှင်တွေနဲ့သူတို့ကုမ္ပဏီပိုင်ရှင်တွေကိုကျွန်တော်လာရောက်ပြီးတော့မှအကြောင်းကြားတာဖြစ်ပါတယ်။
သူတို့လည်းဘယ်လိုလုပ်ပြီးတော့မြန်မာနိုင်ငံဒီမိုကရေစီရရှိဖို့အတွက်ကူညီနိုင်မယ့်လမ်းကြောင်းများရှာဖို့လည်းကျွန်တော်တို့အသိပေးတဲ့အကြောင်းကြားပါတယ်စစ်တပ်ကဒီရရှိတဲ့ငွေတွေနဲ့ဒီအများပြည်သူတွေပေါ့နော်လေမြန်စီယူတွေဝယ်တဲ့လက်နက်ရန်ရားတွေဝယ်ပြီးပြည်သူတွေကိုတတ်နေရတယ်ဖြစ်တဲ့အတွက်ကြောင့်ဒါဒီနယ်သမားရှိတဲ့ဟိုလူတွေကတွေပေါ့နော်ဒီဟန်နီကန်မှာလာပြီးတော့အကြောင်းကြားတာပေါ့မင်းတို့တွေကစစ်ကောင်စီကိုဒီငွေတွေနဲ့လူတက်ဖို့ထောက်ပံ့နေလို့ဖြစ်နေပါတယ်ဆိုတာကိုဒါလာပြီးတော့အကြောင်းကြားတာဖြစ်တယ်လာပြီးတော့ sharing လုပ်တယ်သူတို့ share holder တွေရဲ့အစည်းအဝေးမှာဒီမင်းတို့ဟာတနည်းနည်းရတော့မြန်မာပြည်မှာစစ်ကောင်စီရဲ့စစ်ရသည်မှုကျွန်းလွန်လူတက်နေတာတွေကိုမင်းတို့တွေကထောက်ပံ့အားပေးလို့ဖြစ်နေတယ်မင်းတို့မကြီးရွယ်တာကြီးရွယ်တာတော့မင်းတို့အပိုင်းပေါ့နော်ဒါမင်းတို့ရဲ့ရင်းနှီးမြှုပ်နှံမှုကတွေမင်းတို့ပေးနေတဲ့အခွန်နေရာဒီ36မီလီယံနော်96မီလီယံနှစ်နှစ်3နှစ်တုန်းကအများကြီးမီလီယံပေါင်းများစွာသောငွေတွေကိုစစ်တပ်ကိုအထောက်ပံ့ပေးနေတဲ့အတွက်ဒါမင်းတို့ပြန်လဲစဉ်းစားသင့်တယ်ဆိုတာကိုဒီဒီနေ့ကျွန်တော်လာပြီးတော့ဒီမှာစကားလာပြောကြတာပေါ့ဗျာကဘာကျော်ကုမ္ပဏီတွေဖြစ်ကြတဲ့ Anniken Gaspar နဲ့ Thaibet တို့ဟာတစ်နှစ်လုံးစာအခွန်ငွေဖြစ်ကျပ်ငွေတန်း150ဒေါ်လာ155သန်းကိုမြန်မာအာဏာသိမ်းစစ်ကောင်စီကရရှိနေပြီးဒါဟာအကြမ်းဖက်စစ်အုပ်စုရဲ့နိုင်ငံတကာရာဇဝတ်မှုတွေကိုငွေကြေးထောက်ပံ့နေတာဖြစ်တယ်လို့ Justice for Myanmar အဖွဲ့ကလည်းထုတ်ပြန်ထားပါတယ်။အလားတူမြန်မာနိုင်ငံအတွင်းမှာလည်း Heineken Beer အပါအဝင်စစ်ကောင်စီကအကျိုးမြတ်ရရှိစေမဲ့မည်သည့်ထုတ်ကုန်မဆိုမတုံးဆွဲကြဖို့စော်ဩနေပြီးတပိတ်စစ်ကြောင်းနေနဲ့နေ့စဉ်ဆန္ဒတွေပြနေကြပါတယ်ခင်ဗျာ။ကျွန်တော်မောင်တူပါ။ဆက်လောက်ကြ မပုံပြန်တင်ခိုင်းတဲ့နိုင်ငံရေးပါတီတွေကပြည်တော်စုကြံခိုင်းတဲ့ဖွံ့ဖြိုးရေးပါတီကိုနိုင်ငံရေးပါတီအဖြစ်ဧပြီလ20ရက်နေ့မှာပထမဆုံးမပုံတင်ချပေးခဲ့ကြောင်းစစ်ကောင်စီရဲ့ပြည်တော်စုရွေးကောက်ပွဲကော်မရှင်ကကြေညာလိုက်ပါတယ်မပုံတင်ထားတဲ့ပါတီ63ခုတည်းကပြည်တော်စုကြံခိုင်တဲ့ဖွံ့ဖြိုးရေးပါတီကိုပထမဆုံးမပုံတင်ခွင့်ပြုပေးခဲ့တာဖြစ်ပြီးတော့မပုံတင်အမှတ်မှာလည်းတစ်ဖြစ်ကြောင်းဆိုပါရယ်ဧပြီလ20ရက်နေ့မနေ့ကတော့ပြည်တော်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဖြစ်တဲ့ဦးသိန်းစိုးကိုရိုင်းနေပြည်တော်ကကြံခိုင်ရုံကိုသွားရောက်စစ်ဆေးခဲ့ပြီးတဲ့နောက်မပုံတင်ခွင့်ပြုပေးခဲ့တာဖြစ်ပါရယ်တီဇဲပါတီတွေကိုရပ်ပေါင်း60အတွင်းပြန်လည်မပုံတင်ခိုင်းခဲ့တာဖြစ်ပြီးတော့မတ်လ28ရက်နေ့နောက်ဆုံးရက်သတ်မှတ်ခဲ့တာပါဒါအပြင်မှတ်ပုံပြတ်မတင်လို့ဆိုပြီးပါတီ40ကျော်ဖျက်သိမ်းခံရတဲ့အထက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်လည်းပါဝင်ခဲ့ပြီးတော့ဒါနဲ့ပတ်သက်လို့နိုင်ငံတကာအသိုင်းအဝိုင်းကဝေဖန်မှုတွေရှိခဲ့ပါတယ်ရှင်ဒီဗီဒီယိုမြင်တဲ့ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ကျမတို့ခိုင်ပန်းနေပါ